တခါတော့ကကဘာကျော်ခဲ့တဲ့မန္တလေးမြို့ကထူးထူးဆန်းဆန်းအမွေးအမြစ်များရှည်လျားနေတဲ့မြန်မာလူမျိုးမိသားစုအကြောင်းမြန်မာပြည်မှာရှိတဲ့လူအတော်များများမန္တလေးမြို့ကထူးထူးဆန်းဆန်းအမွေးအမြစ်များရှည်လျားနေတဲ့မိသားစုအကြောင်းသိရှိကြတဲ့လူနည်းမဲ့ထင်ပါတယ်။တစ်ချိန်တခါကထိုးမိသားစုဟာကဘာကျော်ခဲ့ပါလေ။ဘာကြီးတော်မင်းလာအိုတောင်တန်းဒေသကနေရွှေမောင်လို့အမည်ရတဲ့အမျိုးသားငယ်အတူကိုအင်းဝနေပြီးတော့သူ့ခေါ်ဆောင်လာခဲ့ခြင်းကအစပြုပါတယ်။မွေးရပါအမွေးအမြစ်များထိုတက်တဲ့ယောဂကိုထိုမီသားစုမျိုးဆက်30ခန့်မြခံစားခဲ့ရပါလေ။ရွှေမောင်နဲ့သူ့ရဲ့အဆွေအမျိုးများကိုမြန်မာဘီရင်တွေက1820ပြည့်နှစ်ကစတင်ပြီးကာကွယ်ဆောင်ရှောက်ထောက်ပံ့ခဲ့ကြပါလေ။သူတို့ကဘရင်နန်းတော်မှာနေထိုင်ရပြီးပညာသင်ကြားတက်မြောက်ခဲ့ကြပါလေ။အလယ်ဘက်ရောက်ရှိလာတဲ့ဥရောပတိုက်သားများရှိမှမိမိကိုယ်ကိုပွဲထုတ်အရှုခံခြင်းနဲ့ဝင်ငွေရှာခဲ့ကြပါလေ။1885ခုနှစ်မှာမန္တလေးမြို့အသိခံခဲ့ရတဲ့အခါအသက်ဘေးလွတ်ရာတော်တဲ့သူထွက်ပြေးခဲ့ကြရပါတယ်။နောက်ပိုင်းမှာဦးရွှေမောင်ရဲ့သမီးမတ်ဖုံနဲ့မြေးဖြစ်သူမောင်ဘိုးဆက်နဲ့မတ်မီတို့လန်ဒန်နဲ့ပါရီတို့ရောက်ရှိသွားခဲ့ကြပါတယ်။ထိုနေရာမှာ၎င်းတို့ကိုဆက်ကပ်အပွဲမှာလူတူးလူဆန်းအဖြစ်ပြသဖို့လူအများကအလူအယက်ဝိုင်းဝန်းငားယမ်းခဲ့ကြပါတယ်။နောက်ဆုံးမှာငားယမ်းရရှိသွားသူကပီတီဘာနန်လို့ခေါ်တဲ့ဘာနန်နဲ့ဘေးလီဦးစီးတဲ့Greater Showroom အဖြစ်ပြီးဒေါ်လာ3,000,000ဖြင့်စာချုပ်ချုပ်ခဲ့ကြပါတယ်။အဆိုပါမိသားစုကိုလန်ဒန်ဆက်ကပ်ပြပွဲများမှာလူတူးလူဆန်းအဖြစ်ခေါ်ယူပြသခဲ့ကြပါတယ်။အဲဒီနောက်အမေရိကန်ပြည်ထောင်စုမှပါဆက်လက်ပြသခဲ့ကြပါတယ်။1888ခုနှစ်မှာဝါရှင်တန်သို့ရောက်ရှိလာပြီးမကြမီမတ်ဖုံကွယ်လွန်ခဲ့ပြီးထိုစာတိမြင်နှင့်မိုင်ပေါင်းများစွာကွာဝေးတဲ့နေရာမှာပဲရုပ်အလောင်းကိုမြုပ်နှံခဲ့ကြပါတယ်။မတ်ဖုံရဲ့သားသမီးတွေဖြစ်တဲ့မောင်ဘိုးဆက်နဲ့မတ်မီတို့မိတို့မိဘုံဆက်လက်နေထိုင်သွားတာကိုတော့ဘယ်သူမှမသိရပါဘူး။အမေရိကန်ပြည်ထောင်စုမှပျောက်ခြင်းမလားပျောက်ကွယ်သွားကြရပါတယ်။